မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်ဩဂုတ်လ29ရက်နေ့ညပိုင်းမှာတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုကျွန်တော်မင်းယူမှဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ပထမဦးစွာတာမွေမြို့မှာရဲစခန်းကိုလက်ပစ်ဘုံးနဲ့တိုက်ခိုက်ခဲ့ရာရဲ3ဦးသေဆုံးတဲ့သတင်းကိုတင်ပြပေးပါမယ်ရန်ကုန်တိုင်းအတွင်းမှာရှိတဲ့တာမွေမြို့နယ်ရဲစခန်းကိုလက်ပစ်ဘုံးပစ်သွင်းပြီးတိုက်ခိုက်ရာမှာရဲ3ဦးသေဆုံးသွားတယ်လို့ Anonymous Force ရန်ကုန်စစ်ဒေသကွဲ PRF ကပြောပါတယ်ကျန်းဖက်စစ်ကောင်စီရဲ့အကျိုးစီးပွားကိုကာကွယ်ပေးနေပြီးရသားပြည်သူတွေကိုနှိပ်စက်ဖိနှိပ်နေတဲ့တာမွေမြို့နယ်ရဲစခန်းကိုမနေ့ဩဂုတ်လ28ရက်နေ့မွန်းလွဲ 2:40 မိနစ်ခန့်အချိန်မှာလက်ပစ်ဘုံးပစ်သွင်းပြီးတိုက်ခိုက်ခဲ့တာလို့ဆိုပါတယ်။ဒီတိုက်ခိုက်မှုမှာရဲစခန်းထဲမှာရှိတဲ့ရဲ3ဦးပွဲချင်းပြီးသေဆုံးကတဦးပြင်းထန်ဒဏ်ရာရသွားတယ်လို့ Anonymous Force ရန်ကုန်စစ်ဒေသကွဲ PRF ကအသိပေးထားပါတယ်။အဲ့ဒီတိုက်ခိုက်မှုဟာ cheetah operation တွေကတခုဖြစ်ပြီးတော်လိုင်းရဲဘော်တွေထိခိုက်မှုမရှိဘဲဘေးကင်းစွာဆုတ်ခွာနိုင်ခဲ့တယ်လို့အဲ့ဒီအဖွဲ့ကထုတ်ပြန်ထားပါတယ်။ရဲစခန်းတိုက်ခိုက်ခံရပြီးချိန်မှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲစခန်းကိုရောက်ရှိလာပြီးစခန်းပတ်ဝန်းကျင်ကိုမိုးကစိမ်းတွေကာယံကလူမှုရေးအသင်းတွေကပရဟိတကားတွေနဲ့အလောင်းတွေကိုတည်ထုတ်သွားတယ်လို့စခန်းအနီးမှာနေတဲ့သူတွေစီကနေသိရပါတယ်။ဒုတိယသတင်းအနေဖြင့်စင်ကူးနဲ့မရီယာမာစစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ကိုဝင်းဆောင်မျိုးသမီးအပါအဝင်2ဦးသေဆုံးပြီး9ဦးဒဏ်ရာရတဲ့သတင်းကိုတင်ပြပေးပါမယ်။မန္တလေးတိုင်းစင်ကူးနဲ့မရီယာမြို့နယ်တို့မှာစစ်ကောင်စီတပ်တွေရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုတွေကြောင့်မိဖွားကနေကိုဝင်းဆောင်မျိုးသမီးနဲ့သူ့ရဲ့မိခင်တို့သေဆုံးပြီး9ဦးဒဏ်ရာရခဲ့တယ်လို့ဒေသတွင်းသတင်းရင်းမြစ်တွေကပြောပါတယ်။စကိုင်းတိုင်းကြောင်မြုံမြို့အခြေဆိုင်အမှတ်7အခြေမြန်တပ်ရင်းကဩဂုတ်လ26ရက်မွန်းလွဲ 3:00 ခန့်အချိန်မှာလက်နက်ကြီးနဲ့ပစ်ခတ်ခဲ့ရာစင်ကူးမြို့နယ်ပင်လယ်ကြီးရွာတဲ့လက်နက်ကြီးကြီးကျောက်ပောက်ကွဲတာကြောင့်မိဖွားဖို့ရှေ့ရတာလိုတော့တဲ့အသက်26နှစ်အရွယ်ကိုဝင်းဆောင်အမျိုးသမီးနဲ့သူ့ရဲ့မိခင်တည်ဆုံခဲ့တာလို့မြေပြင်သတင်းမှန်ပြန်ကြားရေးစင်ကူးအဖွဲ့ကပြောပါတယ်။အကြမ်းဖက်စစ်တပ်ကပစ်ခတ်တဲ့လက်နက်ကြီးကြီးတွေဟာစင်ကူးမြို့မြောက်ဘက်ကိုကျောက်ပောက်ကွဲတာကြောင့်နေအိမ်ချို့ထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်။ထို့အတူမနေ့ဩဂုတ်28ရက်ည8:00ခွဲခန့်ကလည်းမန္တလေးမြို့ခေါဝန်စိတ်ကန်းကနေအထက်ဘက်စံတက်လာတဲ့စစ်ကောင်စီရဲ့တန်ကုန်ရေရင်ခုနှစ်ဆင်းဟာမရယာမြို့နယ်ကအေရီမြစ်ရှေ့ဘက်ကမ်းမှာရှိတဲ့ရွာတွေကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တယ်လို့ဒေသတွင်းသတင်းရင်းမြစ်တွေကပြောပါတယ်။စစ်ရေရင်တန်းကပစ်ခတ်မှုတွေကြောင့်မရယာမြို့နယ်ငယ်တို့ကြီးရွာကဒေသခံအရသာ9ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ရောင်းနေနေဦးဖွဲ့ကဆိုပါတယ်။အချိန်ထဲမှာပဲမရယာမျိုးဘော်ကလက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်လဲအောက်တောင်ကန်ကျေးရွာကိုလက်နက်ကြီးကြီးကျရောက်ပြီးဒေသခံနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။စင်ကူးမျိုးနယ်တစ်ခုလုံးနဲ့မရယာမျိုးနယ်အတွင်းတပ်စခန်း35ခုကိုပြည်သူ့ကာကွယ်တပ်မတော်မန္တလေးကသိမ်းပိုက်ထားပြီးဖြစ်ပေမဲ့စစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းရန်ကိုကာကွယ်နိုင်မှုဒေသခံပြည်သူတွေအနေနဲ့ဘုံခုချင်းတွေတူးထားဖို့နဲ့စစ်တပ်ထုတ်ကုန်တွေမတုံးကြဖို့ဒေသတွင်းတော်လှန်ရေးအင်အားစုတွေကတိုက်တွန်းထားပါဗျ။ဆက်လက်ပြီးကြောင်မဲမြို့မှာတိုက်ပွဲမဖြစ်ပွားဘဲစစ်ကောင်စီတပ်ကလေကြောင်းကနေပေါင်900ဘုံနှလုံးကျဲချတိုက်ခိုက်ခဲ့တဲ့အတွက်ဒေသခံတအူးသေဆုံးပြီး2ဦးဒဏ်ရာရတဲ့သတင်းကိုတင်ပြပေးပါမယ်။တောင်ပြည်တပ်မှနှစ်နယ်မြေကြောင်မဲမြို့မှာတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီတပ်ကဂျက်လီရင်နဲ့ပေါင်900ဘုံနှလုံးကျဲချတိုက်ခိုက်ခဲ့တဲ့အတွက်ဒေသခံတအူးသေဆုံးပြီး2ဦးဒဏ်ရာရခဲ့တယ်လို့ PSLF TNLA သတင်းနဲ့ပြန်ကြားရေးဌာနကပြောပါတယ်။ဩဂုတ်လ28ရက်ည7:00ခွဲအချိန်မှာစစ်ကောင်စီတပ်ကဂျက်ဖိုက်တာနဲ့ဖြတ်အားပြင်းလက်နက်မျိုးစားဖြစ်တဲ့ပေါင်900ဘုံနှလုံးလာရောက်ဘုံကျဲတိုက်ခိုက်ခဲ့တာလို့ဆိုပါတယ်။အခုလိုဘုံကျဲတိုက်ခိုက်တာကြောင့်မှတ်ကိုရက်ွက်အတွင်ကျရောက်ပောက်ကွဲခဲ့ပြီးအဲဒီရက်ွက်မှာနေတဲ့အသက်54နှစ်အရွယ်မိုင်းအညောဆိုသူတေဆုံးခဲ့ပြီးအသက်35နှစ်အရွယ်ကိုငယ်လေးနဲ့အသက်50အရွယ်ကိုနောင်ဆိုသူတို့ဒဏ်ရာရခဲ့တယ်လို့အသိပေးထားပါတယ်။ဒါအပြင်ဘုံကျဲတိုက်ခိုက်မှုကြောင့်ကြောင်မဲမြို့အမှတ်9ရပ်ကွက်မှာရှိတဲ့အခြေခံပညာထပ်တန်းကျောင်းနဲ့ဒေသခံနေအိမ်5လုံးထိခိုက်ပျက်စီးသွားခဲ့တယ်လို့လည်းသိရပါဗါး။အလားတူဩဂုတ်လ28ရက်နေ့မနက်တနာရီခွဲအချိန်ကလည်းဒီဘုံမြို့ရင်းကိုစစ်ကောင်စီရဲ့ဝိုင်းတွဲလေရင်ကဘုံအလုံး50ကျော်လာရောက်ကျဲချတိုက်ခိုက်ခဲ့တဲ့အတွက်ဒေသခံ2ဦးသေဆုံးပြီး2ဦးဒဏ်ရာရရှိကာစာတင်ကျောင်းနဲ့နေအိမ်တွေပျက်စီးခဲ့ရပါသေးတယ်။ယခုရက်ပိုင်းမှာတိုက်ပွဲဖြစ်ပွားတာမရှိတဲ့ဒီဘောကြောင်မဲကုတ်ခိုင်နဲ့နမ်ဆန်မျိုးကရက်သားပြည်သူတွေကိုဥတီပြီးအကြံဖက်စစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေဇက်တိုက်လှုပ်လာတဲ့အတွက်ရက်သားပြည်သူတေဆုံမှုနဲ့ထိခိုက်ဒဏ်ရာရမှုအများပြားရှိခဲ့တယ်လို့ဘုံကြီးကျောင်းစာတင်ကျောင်းဘာသာရေးအဆောက်အဦးနဲ့ဒေသခံတို့ရဲ့နေအိမ်တွေထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့ PSLF TNLA သတင်းနဲ့ပြန်ကြားရေးဌာနမှတ်တမ်းတွေအရသိရပါတယ်ဆက်လက်ပြီးလောင်ချိုမြို့နယ်မှာတိုက်ပွဲတွေဆက်ဖြစ်နေပြီးစစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်တဲ့သတင်းကိုတင်ပြပေးပါမယ်။
ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်မှာတိုက်ပွဲတွေဆက်ဖြစ်နေပြီးဂျမ်ဘတ်စစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်ပြီးခုခံနေတယ်လို့တောင်းတက် TNL ကပြောပါတယ်။နောင်ချုံမြို့နယ်တောင်ခန်းကျေးရွာမှာရှိတဲ့ဂျမ်ဘတ်စစ်ကောင်စီရဲ့902တပ်စခန်း406တပ်စခန်းနဲ့206တပ်စခန်းတို့မှာတောင်မျိုးသားလူမျိုးရေးတပ်မတော် TNL နဲ့ဂျမ်ဘတ်စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေပြင်းထန်နေတာပဲဖြစ်ပါတယ်။ဩဂုတ်လ28ရက်မနက်3နာရီခန့်ကဇေဒီကုန်းမှာရှိတဲ့406တပ်စခန်းမနက်6နာရီခန့်မှာတောင်ခန်းကျေးရွာမှာရှိတဲ့902တပ်နဲ့မနက်6နာရီကနေညနေ5နာရီအထိ206တပ်တို့မှတိုက်ပွဲတွေဖြစ်ခဲ့တယ်လို့ဆိုပါတယ်။အင်ဖိုကျေးရွာနဲ့တောင်ခန်းရွာကြားမှာရှိတဲ့ဂျမ်ဘတ်စစ်တပ်ရဲ့902တပ်စခန်းတိုက်ပွဲမှာစစ်ကောင်စီကဝိုင်းတွဲနဲ့3ချိန်လာရောက်ပြီးဘုံလုံး100ဂျက်ဖိုက်တာနဲ့4ချိန်လာရောက်ပြီးဘုံ6လုံးမိုင်းတိုင်းခွန်မှာဂျက်ဖိုက်တာနဲ့2ချိန်လာရောက်ဘုံကျဲတိုက်ခတ်ခဲ့တယ်လို့အသိပေးထားပါတယ်။တောင်ခန်းတိုက်ပွဲနဲ့ပတ်သက်ပြီးစစ်ကောင်စီကိုထောက်ခံသူတွေကစမခ902တက်ရင်ဗဟိုကင်းအိမ်အောင်တဲ့လိုင်းအရာရှိများအိမ်ယာအရာရှိရိတ်တာကျသွားပြီဖြစ်တာကြောင့်စုတ်ခွာဖို့စုဖွဲ့နေရပြီး902တက်ကိုလည်း TNL က90ရာခိုင်နှုန်းရရှိထားပြီလို့လူမှုကွန်ရက် channel တွေမှာရေးသားဖော်ပြနေကြပါတယ်။ဒါအပြင်အမြောက်တက်206ကျရှုံးမဲ့အခြေအနေရှိပြီးအမတ်406မှာတိုက်ပွဲပြင်းထန်ခဲ့ကအမတ်354မှာလည်းထိတွေ့မှုရှိတယ်လို့လူမှုကွန်ရက်မှာရေးသားထားပါတယ်။အလားတူရှမ်းပြည်နယ်တောင်ပိုင်းရက်ဆောင်မြို့နယ်ကြောက်ကူကနေနောင်ချုံမြို့နယ်ဘက်ကိုစစ်အင်အားပြန်လည်ဖြစ်တင်းမှုကြိုးပမ်းနေတဲ့အကြမ်းဖက်စစ်တပ်ကထိုးစစ်ဆင်လာတဲ့အတွက်တိုက်ပွဲဖြစ်ခဲ့တာရှိတယ်လို့သိရပါဗျ။ဆက်လက်ပြီးလက်ပရန်းမှာစစ်ကောင်စီရဲ့ drone တစ်စင်းလူနေအိမ်ပေါ်ပြက်ကျပောက်ကွဲတဲ့သတင်းကိုတင်ပြပေးပါမယ်။ပဲခူးတိုင်းအနောက်ချမ်းလက်ပရန်းမြို့နယ်မှာစစ်ကောင်စီတပ်သားတွေလွတ်တင်လိုက်တဲ့ drone တစ်စင်းလူနေအိမ်ပေါ်ပြက်ကျပြီးဘုံသီးပောက်ကွဲမှုဖြစ်ခဲ့တယ်လို့ဒေသတွင်းသတင်းရင်းမြစ်တွေကပြောပါဗျ။အကြမ်းဖက်စစ်သားတွေလွတ်တင်လိုက်တဲ့ဘုံသီးပါ drone ဟာဩဂုတ်လ28ရက်မွန်းလွဲ2နာရီခန့်အချိန်မှာလက်ပတန်းမြို့နယ်တရချောင်းရွာမှအရှိဘက်စိတ်ဒိတ်ကြီးရွာကလူနေအိမ်တလုံးပေါ်ပြက်ကျပြီးပောက်ကွဲမှုဖြစ်ခဲ့တာလို့ဆိုပါတယ်။ဒလက်6ခုပါတဲ့အဲ့ဒီ drone ပြက်ကျပြီးပောက်ကွဲခဲ့တာကြောင့်နေအိမ်အမိုးနဲ့တကားတစ်ချက်ပျက်စီးသွားခဲ့တယ်လို့သိရပါတယ်။ဒီ drone ဟာထမင်ကောင်းရွာမှတက်ဆွဲနေတဲ့အကြမ်းဖက်စစ်သားတွေလွတ်တင်လိုက်တာဖြစ်ပြီးအရက်မူးနေတာကြောင့်ထိန်းချုပ်မှုမှားယွင်းကတစ်ပင်နဲ့ညှိပြီးလူနေအိမ်ပေါ်ပြက်ကျသွားတာလို့ဒေသတွင်းစစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ကလွတ်တင်လိုက်တဲ့ drone မှာ60မမဘုံသီးချိတ်ထားပြီးပြက်ကျချိန်မှာလူထိခိုက်တာမရှိဘူးလို့တာယာဝရီခိုင်တရင်3800သတင်းနဲ့ပြန်ကြားရေးတာဝန်ခံကအသိပေးထားပါတယ်။ဩဂုတ်လ28ရက်နေ့ညပိုင်းကလည်း PDF တပ်ဖွဲ့တွေကိုဘုံကျဲတိုက်ခိုက်တဲ့စစ်ကောင်စီတပ်က drone တစ်စင်းကိုတောင်နှမ်းမြန်ရွာအနီးမှာတော်လိုင်းတပ်ဖွဲ့တွေကပစ်ချနိုင်ခဲ့တာကြောင့်ပျက်စီးသွားတယ်လို့လည်းသိရပါတယ်။လက်ပံမျိုးနယ်အတွင်းမှာတိုက်ပွဲတွေဇက်တိုက်ဖြစ်နေတာကြောင့်စစ်ကောင်စီနဲ့ပြည်သူ့ကာကွယ်တပ်တွေကြားစီးရဲတင်းမာနေစေဖြစ်ပါတယ်။ယခုဆက်လက်ပြီးမြသိန်းတံဖျားမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်နဲ့ရေချောင်းကနေစံတက်လာတဲ့စစ်သင်္ဘောအုပ်စုကို drone ဖြင့်ဘုံကျဲတိုက်ခိုက်ခဲ့ရာစစ်သားတအုပ်သေးဆုံးတဲ့သတင်းကိုတင်ပြပေးပါမယ်။စကိုင်းမျိုးနယ်မင်းကွန်းဒေသမြသိန်းတံဖျားမှာတက်ဆွဲနေတဲ့စစ်သားတွေနဲ့ဒီကြောင်ကနေစံတက်လာတဲ့စစ်သင်္ဘောတွေကို drone နဲ့ဘုံကျဲတိုက်ခိုက်ခဲ့ရမှာစစ်သားတအုပ်သေဆုံးသွားတယ်လို့ unicorn ပျောက်ကြားတပ်ဖွဲ့ကပြောပါတယ်။မနေ့ဩဂုတ်လ28ရက်နေ့ကမန္တလေးကောဝန်စစ်ကကိုစံတက်လာတဲ့စစ်သင်္ဘော9စင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေက drone နဲ့ဘုံကျဲတိုက်ခိုက်ခဲ့ပေမဲ့ရာသီဥတုနဲ့လေတိုက်နှုန်းတွေကြောင့်သင်္ဘောတွေကိုထိမှန်ခဲ့ခြင်းမရှိခဲ့ဘူးလို့ဆိုပါတယ်။တင်ဘောဘေးကိုဘုံသီးတွေကြောက်ပောက်ကွဲတာကြောင့် AR မြေအရှိတ်ကန်းနဲ့နောက်ဘက်ကန်းကရွာတွေကိုစစ်တပ်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်တာတွေလုပ်ဆောင်ခဲ့တယ်လို့သိရပါတယ်။အဆိုပါစစ်ရေရင်အုပ်စုဟာတပိတ်ချင်းဘက်ကိုသွားတာဖြစ်နိုင်ပြီးမန္တလေးကောဝန်စစ်ကန်းကနေမွန်လွယ်တနအီခန်းကစံတက်လာတာလို့လည်းသိရပါတယ်။ထို့အတူစကိုင်းမြို့နယ်မင်းကွန်းဒေသမြသိန်းတံဖျားမှာတက်ဆွဲနေတဲ့အကြမ်းဖက်စစ်သားတွေကိုနှစ်ရက်ဆက် drone နဲ့ဘုံကျဲတိုက်ခိုက်ခဲ့ရမှာစစ်သားတအုပ်တည်ဆုံသွားတယ်လို့ unicorn ပျောက်ကြားတပ်ဖွဲ့ကအသိပေးထားပါတယ်။ဩဂုတ်လ26နဲ့29မှာမြသိန်းတံဖျားမှာတက်ဆွဲနေတဲ့အကြမ်းဖက်စစ်သားတွေကိုနှစ်ရက်ဆက်ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးအကြမ်းဖက်စစ်သားတွေကလက်နက်ငယ်တွေနဲ့ပစ်ခတ်တာလမ်းသွာလမ်းလာတွေကိုအတင်းအကျပ်စစ်ဆေးတာတွေလုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်။အဆိုပါတိုက်ခိုက်မှုကို unicorn ပျောက်ကြားတပ်ဖွဲ့ Acid Wallet, Royal Falcon Guerrilla Force နဲ့ Phoenix SGG တို့ပူးပေါင်းလုပ်ဆောင်ခဲ့တာဖြစ်ပြီးဤသူကဝေးတပ်ဖွဲ့ဝင်တွေအထိကိမရှိခဲ့ဘူးလို့သိရပါဗျ။ယခုနောက်ဆုံးအနေဖြင့်တနင်္ဂနွေလုံးမှာရှိတဲ့မြို့တွေအကုန်လုံးနှီးပါးကိုတပြိုင်နက်တည်းထိုးစစ်ဆင်တိုက်ခိုက်ပါကစကားဆစစ်တပ်အနေနဲ့မြို့အလုံးလက်လွတ်မှာဖြစ်တယ်လို့ဆိုတဲ့သတင်းကိုတင်ပြပေးပါမယ်။ဩဂုတ်လ29ရက်မှာ PDF Insight ကစီးရဲသုံးသက်ချက်များနဲ့ပတ်သက်ပြီးအခုလိုဖော်ပြပါဗျ။
မြို့သိမ်းတိုက်ပွဲတွေကိုပြည်သူ့ကာကွယ်တပ်မတော်နဲ့ပကဖအဖွဲ့တွေဆင်နွှဲလာတာနဲ့အတူအမေးများလာတာကမြို့တွေကိုတင်ပြီးထိန်းထားနိုင်ပါမလားဆိုတဲ့အချက်ပါ။အရင်တုန်းကမြို့သိမ်းစခန်းသိမ်းတိုက်ပွဲတွေမဆင်နွှဲနိုင်ဘူးလို့ဝေဖန်ခဲ့ရကနေအခုတော့တင်ပြီးတဲ့မြို့တွေစခန်းတွေကိုထိန်းထားနိုင်ပါမလားလို့ဝေဖန်မေးခွန်းထုတ်လာကြပါတယ်။လက်ရှိ PDF နဲ့ပကဖတွေကိုတက်ဆင်ထားတဲ့လက်နက်စနစ်အရာမြေပြန်ဒေသမှာမြို့ကြီးတွေမြို့လက်အများစုကိုထိန်းချုပ်ဖို့လက်တလောအခြေအနေအရအလံဝေးနေအောင်ပါ။လနဲ့ကြီးနဲ့လေချောင်းရံကာကွယ်စနစ်တွေမရှိတဲ့ PDF တွေအနေနဲ့မြေပြန်မြို့တွေကိုထိန်းထားဖို့ခတ်ပါတယ်။ဒါပေမဲ့တနိုင်ငံလုံးမှာရှိတဲ့မြို့ကြီးမြို့လက်မြို့သေးတွေအကုန်လုံးနှီးပါးကိုတပြိုင်နက်တည်းထိုးစစ်ဆင်တိုက်ခိုက်မယ်ဆိုရင်တော့စစ်တပ်အနေနဲ့ဘယ်နေရာကိုမှစစ်ကူပစ်ကူပေးနိုင်ခြင်းမရှိဘဲမြို့အားလုံးလက်လွတ်ရပါလိမ့်မယ်လို့ဖော်ပြပါတယ်။မြို့အားလုံးကိုတိုက်နိုင်ဖို့အတွက်ပြည်သူ့ကာကွယ်တပ်မတော်နဲ့ပကဖတွေမှာလနဲ့တက်ဆင်မှုအင်အားအများပြားလိုအပ်မှာဖြစ်ပြီးတော့တနိုင်ငံလုံးမှာရှိတဲ့မြို့အလုံးကိုထိုးစစ်ဆင်တိုက်ခတ်ရေးအတွက်လက်နက်အင်အားစောင့်ဆိုင်နေတဲ့ကာလာလည်းဖြစ်တယ်လို့ဖော်ပြပါတယ်။ဒါအပြင်ရန်သူမြို့ကြီးတွေဖြစ်တဲ့နေပြည်တော်ရန်ကုန်လိုမြို့တွေကိုတိုက်ခိုက်သိမ်းပိုက်ဆံမလို့ပဲဘီနာကနယ်မြေတွေမြို့လေးတွေဆက်သွယ်ရေးလမ်းကြောင်းတွေဖြတ်တောက်သိမ်းပိုက်ရုံနဲ့ရန်သူဟာနလန်းထူနိုင်ရဲ့မရှိတော့ပဲအရှုံးပေးရမှာဖြစ်တယ်လို့ PDF Insight ကသုံးသပ်ဖော်ပြပါတယ်။အခုတင်ပြခဲ့တဲ့စစ်ရေးသတင်းတွေကိုတော့ Radio NUG သတင်းတောက်မင်းတီဟန်နဲ့ကိုခန့်လို့မှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။